RRQ na G fan ni now somewhere game 3 ko do yau shi la ke ba bi no so I'm the first bit first ban ko G fan ban ka ni ya shi thai ne ba no ma RRQ second bit second ban ma no di ka ma do jor ni meter ri angel ri ba ban na ba ma le join cloud nolan ko do ban wa de so novaria pay ma la da yi first bit ka nova thwat ko thwat ma bro mino do do ban wa novaria first bit trust me okay trust me bro novaria first bit โอลี่ดิเบเนจอมจี้ดอบรูโนวาเรียฟาสเปบรูโอเคได้มจี้ดอจอมแม่นไล่ละโอเคโนวาเรียฟาสเปบรูฮันดรอบบาเซ่โอเคจงรู้เบเมโนวาเรียฟาสเปจี้ดามรู้จี้ดามรู้สักครู่จี้ดามรู้นี่บรูชงทัวบิล่ะ ชงตั้วบีล่ะโอลี่ดิเบเนโอลี่ดิเบเน่เนาะนี่ก็รู้ตีลาตาอีรู้โอลี่ดิเบเน่อ้ายไม่เปียวอ้ายไม่เปียวตาอีรู้ตะคู่เว้ยโนวาเรียฟาสเปบรูโนวาเรียปาเรบักก็นายนี่ล่ะเว้ยตีลาだแม้จรเราง้างกองลงดรอปปิ้ลุบี้วายเนาะบรูเนาะไลฟ์แบ็คเนาะจรเราออยเมญีโกรีตัวจรเราเยอะไปมั้ย เบบักก็นายมาเลยสัวบ่เนาะอะคูล้อเลยรอซิมเปมเลยสัวเนาะจี้ชุเนี่ยวิวอ่ะ6500จี้อ่ะบรูรีแอคชั่นตะตองรอบเพียบเนาะรีแอคชั่นตะตองนี่รอโหลจินเลยบรูอาจูเวเลยอะคูรีแอคชั่นก็จรเราดิ6500อ่ะ6500ล่ะไม่รู้สิบาเลยเนาะจรรีแอคชั่นนี่ตะตองรอบเลยโหลจินมาตะตองรอบเลยบ่าเนาะรีแอคชั่นมะเนี่ยเนี่ยญีโกดิสิมาบ่ารีแอคชั่นตะตองรอบเลยไปบ่าพี่บ่าเอเชียนตะตองเท่าเนี่ยรอบเลยโหลบ่าเลยกระรอกกระรอกยูซอร์เฟรดรินจรเดบ
မှန်နေတယ်လက်ခံပြီးလို့ရတယ်သိမ့်မှန်တော့ဘူးဘယ်သိမ့်မှန်တော့ဘူးအာယူနိုင်မယ်ထင်တော့ဝိုးလေးနေပါညီကိုနော်ကျွန်တော်တွေဟိုဟာဘာပဲလေးဟိုကောင်ဟိုကောင်ဂီဖန်နိုင်မယ်ထင်တော့အသေးလေးတွေပြောပါပြီပါနော်ကြိုက်တဲ့ reaction လေးနေွားလေးရပါတယ် bro reaction 900လောက်ပဲ400လောက်ပဲလို့ပါတော့တယ် reaction 9600ရှိသွားပါပြီကျေးဇူးများကြီးတင်ပါတယ်နော်ကျွန်တော် reaction လေးနေပြီးကြညီကိုတွေစော်ချောချောစော်ကြည့်ဒီပေါက်နေပြန်ရောပါသေးတက်ရှူရန်ငွေဝင်ပါသေးဆိုနေရောက်ဘူးတရွဲတဲ့ရပါသေးအမောင်ညီမရပါသေးလို့စတောင်းပေးပါတယ်ကျေးဇူးမေးတင်ပါတယ် bro အကောင်မလေးဆိုရင်လည်းဘဲချောချောလေးရပါသေးနော်တော်ရီရုပ်ချောဆုံးအကောင်လေးတွေကိုပဲရွေးပြီးတော့အန်းနိုင်တဲ့ငွေဝင်နဲ့မမကြီးတွေဖြစ်ကြပါသေးစတောင်းပေးပါတယ်နော်အကောင်မလေးတွေကိုလည်းစတောင်းပေးပါတယ် okay ဆိုတော့အဲ့မှာတော့တက်ကရီဘန်းွားတယ်မေဇာနာဘန်းွားတယ်နတ်တန်ဘန်းလိမ့်မယ် bro ဂျုံချင်းဂျုံလို့ပဲမှနတန်ဘန်းနေမယ်နတန်ဘန်းနေမယ်ကျွန်တော်ကီဖန်ဘက်ကနတန်ဘန်းမယ်အာဂျူဘက်ကဘီထွတ်ဘန်းမယ်တင်တယ်ဘီထွတ်မဘန်းရင်တော့ရပါတယ်ဘီထွတ်မဘန်းလည်းရဘန်းလောက်တယ်အာဂျူဘက်ကဘီထွတ်ဘန်းပြီးတော့ကီဖန်ဘက်ကနတန်ဘန်းလောက်တယ်ပြီးတော့ရောဂျာထွက်လာနိုင်တယ်ဖိုးဘက်မှာရောဂျာ you know ရောဂျာသိရမလားရောဂျာသိရမလားရောဂျာထွက်လာနိုင်မယ်နော်မန်ဝိုင်းတော့ဝိုးလေးတွေနေပြီးတော့ယုံလို့ပဲမှန်နော်ကျတို့ချက်ဝိုးလေးတွေပဲနေပြီးတော့ W လို့မှန် W စီစီဆိုပြီးမှန်ဘူနိုဘန်းွားတယ်ရောဆောက်ချက်ကွဲဘူနိုတော့ဘန်းွားတယ်ပေါ့နော်ကျတို့ထင်လိုက်တာကတော့ဘူနိုမဟုတ်ဘဲနဲ့ဘီထွက်ဘန်းမယ်လို့ထင်တာโอเคဒါပေမဲ့ဘာမှဖြစ်ပါဘူးနော်ဒါဘန်းွားပြီးရောချက်သွားပြီးကွာချက်သွားပြီးမတ်စမန်တော့ဒါပေမဲ့ကျွန်တော်မန်နာလေးကိုရွေးချယ်ပြီးပြောရမယ်ဆိုတော့ကျွန်တော်ပြောတဲ့အထဲမှာမတ်စမန်နေဘန်းမယ်လို့ပဲကျွန်တော်ပြောရတာနော်မတ်စမန်နေပဲကျွန်တော်ဘန်းမယ်လို့တော့ထင်ခဲ့တယ်ဆိုတော့အဲ့ဒါလေးကတော့မန်ွားတယ်အဲ့မဲ့ကျွန်တော်ဂီဖန်မကဘီထွေဂီဖန်မကနတန်ဘန်းမယ်ထင်ပြီးဟိုဘက်ကဘီထွေဘန်းမယ်ထင်တာအမလေး okay ရောဂျာအာဂျူဘက်ကရောဂျာပစ်လိုက်မယ် bro အာဂျူဘက်ကရောဂျာပစ်လိုက်မယ် bro ယုံဝင်ယုံလို့ပဲမဲ့ဟိုဘက်ကဘီထွေထပ်ပစ်မှာဘီထွေနဲ့နိုဗာရီယာနဲ့ထပ်ဆောင်မှာ bro လီမွန်တော့ကတော့ဗဇာနာဘန်းလိုက်ပြီးဆိုတော့ဒီပွဲကဟိုကဖြစ်နိုင်တယ် bro Valentina Zebia ဖြစ်နိုင်ကျွန်တော်ထင်လာတဲ့ quality ပဲ Zebia เนาะကျွန်တော်လက်မတင်လေးကျွန်တော်လမ်းပြောလိုက်တယ် Zebia เนาะကျွန်တော်တကယ် Zebia ထုတ်သွားတယ် bro လီမွန်နဲ့ Zebia ဒီမှာနှစ်កောင်ပြောမယ်နှစ်កောင်ကျွန်တော်တို့ B twin နဲ့เนาะ B twin နဲ့ဟိုာနဲ့ဆော့မှာ B twin ရယ် B twin ကိုလိန်
GEEK Plaisaki ye support တွေ見ရမယ်ဒီဘွဲက Shut like that. Shut like that. Hell, eh. I go, I've been out one time and I'm a little young. But be a man, a solid way, even Yanama Piaero. Read that you have Lumina Piamali. Ah, Yana Piaero, Selena. Hold it, Libro, Selena, eh? Nobody had well on she, eh? Roger. Ah, you want a bit of. If I'm a bit of a ball, and all of them song. And all of them song. โอเคเอาอีบรอดี้แหละโอเคสรุปเบเต้နိုင်มั้ยทีนแล้วจนเราတော့เมย์แกเนาะดีป่วยจนกีแฟนเราจ่ายနေတော့มั้ยโหนูบารีอ่ะบาเรบักก็နိုင်နေล่ะโหทรัสต์มีอันนั้นโหเราไลฟ์บัดเลยเดี๋ยวจะตั้วจี้แล้วมาเมนส์บัดมา เอ็นส์ป่ะมาเราโยงจีเสิกจ้าได้1อีสป่ะมาไลฟ์บัดเลยจีบลาเฮนดิแคปบลาบ่เลยเดี๋ยวจะตั้วจี้แล้วครับนี่ครับนี่ครับมาตรี 2.3 ปอนด์นี่โดมเบรโหเจ้อ่ะเนาะ 2.3 3 9000 นี่ลองเลยอ่ะอาร์คิวป่ะมาတော့ 9000 นี่ลองเลยอ่ะ 1.5 9000 อาร์คิวเวทแท้เลยครับบรูเกนทรีก็เกนทรีก็อาร์คิวเวทแท้แหละกีฟ้าก็จ่ายเลยဆိုပေမဲ့ออบเจคทีฟบาเตอรี่ကိုပဲတစ်ချက်ยูเอสบีจี้มั้ยဆိုရင်เนาะกรอไวน์ချက်บาญญาเนี่ยอ่ะดีหัวကြီးอ่ะย้าบ่ไม่ล่วยอูบาซีอ่ะย้าบาซีอ่ะจอดีตาเตอรี่บาริโตเต็มลอดิบาริโตย้าบ่ไม่ล่วยอูบาสออะจังมึงจะเราตวยด่าก็ดีปวยดีอาร์คิวตั่วไปဖြစ်บ่ม้าเลยบ่เนาะวินเยกรอเลยย่าดาสอแล้วตั้วจี้แลอ่ะแกเกนทรีบาเนาะกี
ဘက်ကိုတော့စားတိုင်းနဲ့ပဲဘယ်တော့မှဗလိုက်စကီရဲ့ကျွန်တော်ဆက်လီနာပုံမှန်သူကိုင်နေကြဟီးရိုးမျိုးတော့မဟုတ်ဘူးဆိုပေမဲ့လည်းအရင်ကြီးတော့ခတ်မှာမဟုတ်ပါဘူး trap လေးတွေချပြီးရင်လည်းကျွန်တော်ဟိုဘက်မှာအေဘိုင်းနေနဲ့အေကိုလေးသုံးပြီးရင်အဘိုင်းစီအရိုးလေးလမ်းပြက်ပါတော့ပြီးရင်ဝင်ကောက်တော့ပဲဘရိုအရင်ကြီးမခတ်ဘူးဘယ်နေနေကတော့မက်ဆစ်တမ်းမိနောက်ကောင်နေဆိုတော့လည်းတစ်ဖက်ကဂျန်ကယ်ဒီပါတော့နောက်ဘူးတော့မရဘူးပေါ့နော်ဆိုတော့အဲ့မှာတော့ဟော့ကင်ဂရက်တွေပါခွင့်ပြုပေးထားတယ် normally trap တွေပါလာတင်တော့ sky line နဲ့အောက်လဲမှာတော့နှိမ်သွားပြီပဲသေးလားတော့ပြကတော့တော့ key fan သွားထားကြတယ်ဒါမှလည်း objective battery ကိုယုံလို့သာအာဂျိုထည့်ထားတာဒီကောပါညာတော့ block ပေးထားတယ်ကရိုရာအနေနဲ့လည်းအောက်လမ်းမှာတော့ roger အဆင်ပြေနေတော့မယ်ပေါ်လမ်းမှာလည်းဒါကျွန်တော်ကြည့်မယ်ဆိုတော့ယူဆောင်နဲ့လက်ပုနေတော့သူတပြန်ကိုတပြန်မှာပဲနောက်ထပ်တီလည်းဝင်ပြီးတော့ဒါ like call လို့ရအနေထားဆိုတော့လေဆိုတော့မဆိုဘူးကျွန်တော်ဒီဘက်မှာ Iraq ပြန်ပတ်ထားသေးတယ်စနီနာဘိုင်းအဲရိုမန်နေနံပါတ်ဖပလာ like a post မရလိုက်ဘူးရောင်ရေအဲ့ဒီမှာတေးပြီလို့ဗလိုက်စကီပါအဲ့ဒါကြီးကမားတယ်မားတာတော့မဟုတ်ပါဘူးဖြစ်နိုင်တယ်မဖြစ်နိုင်ဘူးမဟုတ်ဖြစ်နိုင်တယ်ဒါမှမဟုတ်အော်အဲ့ဒီမှာ air boy ရဲ့ vein ကိုတော့ record လေးတစ်ချက်နဲ့တတ်ပေးလိုက်တယ် boom headshot show ပါပြီ bro เนาะအော်လမ်းမှာ vein နေနဲ့အိမ်မပြန်မင်းနဲ့ဒီတိုင်းပဲ creek ကိုစားပေးနေနေတာတခုမှာတော့ပြီးတော့ပေးထားပါသေးတယ်အဲ့မှာလေ limon အော်လမ်းနည်းနည်းချက်ကြည့်ပေးတယ်ရန်ကြီးချုပ်ထွေးတော့မရှိသေးဘူးအဆင်ပြေနေတော့မယ်ပေါ့နော်အမျိုးတော့တမျိုးလေးပဲအောက်လန်းခုနဝင်ကောက်တာဘာပဲဖပလက်ကြီးကျွန်တော်ဒီဘက်ကဝါရရွာတယ်ဗျာနေလာမှာဖင်ရွာတာအဲ့ဒါကောင်းရွာတယ်ဘာလို့စကိုင်းလောက်ပေးလဲပူဆိုးရွာမှာအဘာဂျီအဲရိုတော်ရီရှောင်းတော့ရှောင်းတိုင်းနဲ့မနောမယူဆောင်ဆိုးဂရစ်တွေနဲ့မထက်ဆွဲတိုင်းမနောမ drowning light ထပ်ပစ်ထားတယ်မနောမလူအနေနဲ့မန်တော့မန်သွားသေးတယ်ကျွန်တော်သူရတော့နည်းနည်းနဲဝပြီပေါ့နော် sorry ဘာမလဲဖင်ဝိုင်းချက်တော့မရသေးဘူးဗျဟာဇယ်ကိုတော့သူဝိုင်းချက်ဖြတ်တိုက်ပြီလို့မြောက် fast starter လေး gee fan ရရင်တော့ gee fan ကိုတော့ကြိုက်တယ်ပြောရတော့မှာပဲအဲမလဲဖင်နေနဲ့ဒီဘက်မှာတော်တော်မဲ့နေပြီဟုတ်ပါမလေးလပူအနေနဲ့ raise slash တွေပဲပေးတိုင်းမှာတော့မှဘနာနာအနေနဲ့လာအောင်မှဒီတာတဲ့အော်အဲ့မှာ vin သေသွားပြီ retreat operator one နဲ့ထုံးမင်မမရဘူး hazard ဘဲရအောင်ဆိုရယ် bro defense တာဝိုက် bro objective တွေမှာ objective ဒါ battery မှာဒီရအောင်မယူနိုင်ရင်တော့ bro ပွဲ fail သွားမှာပြသေးလားဒီပွဲ key find ညသွားကောင်းနေရောရအောင် back end လိုက် bro back end လိုက်တော့ first start တွေပဲပေးလိုက်ရပြီနော် vin ကလည်း level 4 wine check မရှိတဲ့အချိန်ကြီးပါသေးလားaudio prediction 200 gain don toola de outland naw ma katara ac ba no jaw given out ma pritat ni ne so na di the villain yin phin ni ya de ma thulo alu mun toa mi ne selina byte arrow
Mano mama wow, di bawah mereka dua ni ni, awal ni Roja ni ni, seno pi ni rumah mana? Assistant ni dekong ya taro le, bye bye. Di bawah mereka skyline ni Broody. Isi sih, tu orang purify ni solo orang, mian awi aja mana? Purify ni solo ni, tiga nama tu orang. Tu ni ni orang, isi sih, cakap flag apa jangan ni Xiaomi mana? Xiaomi ni orang kau ni, sih mana lu orang tiga, so amal event ni ni, awal mereka dua orang, tahu cakap win long night ni, mana ustaz fikir cakap, nak fikir cakap, toh bay memory tu, wu fang biao biao Xiaomi awal god. Sekarang lah bertat dia awam ni. Emak kerja dah mimi ni yang lain dah. Kerja awak like a post ni emu ada supaya dia. Emak erak bah show awak ni. Biar kita nak kau. Sa ye jibi bro. Ye agi ni ni. Dekat tu ni. Tambah memori cerai cerai ni. Kerja awak like a post tu ni cerai. Tatu jaga ni ni. Dah mimi dia kau lu disebab dia awak ni dia lah. Lu ah, jangan tengah ni. Ha. Alaiya. No, jauh tua biro. Di kerja awak ni belum biar amle. Please dah, wah tua kau na. Tak kerja orang, jauh show off kerja orang ni lah. Kerja orang kau ni, kerja orang lu bro, kerja orang wine biru cuci juga, memang orang dia ni. Okay, kau ni gipan kau, ni ikut je lah. Sama ibar kau, bro di tempat memuri chain ni cingu, like pausi tau ni lah. Sebab, oh time ni kau lu mohon lah tu bro. Karena aku mama, emak tau je lah sih deh, bro. Biar macam lejar na tiri deh, bro. Kerja orang mati masih urai macam, cek, ikut kau, terus lah lah dia ni lah. Mian lu ni om tau. So, ini mara jauhri. Tadi di bawah ni pun mara hasil piano low ni ni. Di tanah ni pun yang mesono. Irak ni ni. Cina macam, so ini mara lawan lawu me. So, ramai leh vein ni orang cai leh sih opi lah ibu. Oh, jono objek ni bateri mah. Ah, jauh yang ni ni tinggal biasa lah. Glory bayi orang cai di bawah ni piada ibu yang ni ni tinggal jono. Di bawah ah jauh biola ibu. Jono jono sekarang jono piano udah ni bayi ibu. Di bawah gipan pun belum nyawa. Objek ni zat idea ibu. Terus ya drum ni atau dolly. Ah, sorry, please dah ni. Tiada ni ya kamera. Kena matu dia. Gifan atau trolley? Dah jauh ni. Siapa yang agen ulo? Lihat awal, bukan? Trolley ramu. Yang ramu apa? Siapa yang agen? Julai ba. Take it, take it. Okay, so awal mana kukuhai banyak. Tahu sahaja ni, mana mana hasil. Film orang lain istimewa mulu jual dah. Bawa ni cari baju biru. Biar bawa wine ni. Cepat, nampak ni ni 2.8 guli ni lo. Sari video pihak ni berapa hari? So kerwa le awalnya no jauh first awal banyak yume pelan ini rosih le. Nampak malah hezai. Rudy ni nak tour tour. Hezai ia maja be dah itu. Pa mau macam ni dah. Nenek ramai ramai le. Bono nama ni. Lebih orang biar mah bro. Tour macam ni lebih orang biar. So emak awalnya malay dah jauh itu tower low. Le nama ni tower pihak ni sesi be. Kifan ni five ni mana? Wah tahu nong ni ram. Yang ni no bro. Luka le tu labu iya lah bro. Sekarang ni jahir lo. Ambil sini tuan tuan di hero ni hua hotel lah, bro. Bapa lagi, kurang fine hotel lah, lebih oleh elah punya, no. Ya, purifying tahun lah ni, mac dia biar barang, mana bro? Nice, nice bro. Kau, oh dia bro, purifying tahun lah ni, eh, jauh bro dia kan aku bawa mapi dah ni, emak dia kau nua, emu dia bro. Tapi le disease ni barang ni, we nama tahun lah, bro, kau mana? Tamu le tiga ni boleh, no, tahun mana muri cek ni, sorry, macam cek ni lima. Tiada mesuain, no purifying ni biar biar biar, ai emak dia pi dene. So kalau orang rojali ni le di buat tua biar kau ni, bukan? So tu ni ni ro, ai dani bari tau sorry fan, pula mati biar mi banana ni, salina bai dia ro tua mana ni rar kuzur le, hasil look ba way lain ni, show abi. Awal mana vein ni ro sky lau ro baga biran, mana air go record chain, no rojali like posh, go to go kan ni sese be, dah mana kuri lepas chain lain, bukan? Normal Iraq do baru chain ro, cahmin le tu yang ni ojip ni asam low ba, emar Iraq. Nama kerajaan orang, anda jiran sini bayar, tiada tiada semua melayu. Biar kau dah demi dia, awak nama basi ya, wen lah bi, selina bayar, orang kuat di, like a post, takong biar, nama skyline, tapi ni aye nabe, tiada wen lah, ni rada kumara, fully ke, oh tambah memory, ni finally kerajaan ini purify ni lah, ni semua melayu, now jauh, awak macam orang wine channel, okay, biar dia skyline lah, terpapar melayu, lu lansi kat stampi, now semua orang slash di bayar, yai thayne limon ini, fully ke, ni kuat biar biar awak biar mi, okay. Amali dia ro, nenek ni mian esok bermalay. Cakap kifan ini ro, aduh mew, nawari wari piang pe bilau ready ro, mahu bu, emar bicar cah, lain ro piang bermalay. Ro banana ini ro, nawur ro piang bawa bade. Skyline ni, cakap limau ni, mafli kapi ni, tak liri bersih ro, apa dia lah. Labu raisin slice, nawsung tu cakul le, limau xiaomi awal ni, terlalu lah. Time ni cakap ro, konam ni mana nawur leh ro ni ro, kifan mana sih ni ro me, no leh ni ni macam ni, tawat lau mana jodoh kifan ini, tak kau kau ni kifan lo tua cakap ro. Kuna nenek ni mazan lah, solo awal nama nenek ni lo, oh awal no, jadi ia ni lo baju biru, kau ni lo naik lah pasi. Kalau awal ni toh memang muri ya, siaku awal, jadi kuna kau memang berada di awal dulu, mampi lah tu, kena awal amat dia. Kau kau toh memang muri je, abis kau awal biru cuman naik lah, pihup mian ari, abis purify, oh, tapi awal mula sih ni lo memang no.
okay so ပွဲ အနေ လေး တော့ ကြာ တော့ ကြာ လာ တာ နဲ့ အမျှ เนาะ ကျွန်တော် တွေ ရင် ခုန် ညာ လေး က နည်း နည်း လေး ကောင်း လာ ပြီ ဆို တော့ ပတ်မလဲ 10 မိနစ် မှာ air goal ထပ် 3 တိုင်း ပဲ retreat တွေ ပါ ပောက် သွား ပြီ error ကြီး က bro မ တန် ဦး ထင် တယ် เนาะ bro $3 $3 อ่ะ ဆောက်တလွေးထော်လာတသိန်းဖရန့်ဝင်းကြီးကိုင်ပြီးတော့တပ်တဲတွေစတိုက်တွေပေးရပြီးရင်လဲကျွန်တော်တို့လာလာချင်းကလေးကိုစမားနေတာဘယ်လိုတကောင်းဒီလိုอ่ะအဲ့မှာတော့ဟိုဘက်မှာအဲ့ဒီရပ်ရှင်ဘလိုက်စကီရောလမ်းတော့ထိန်းတိုင်းတော့မဒရောင်းနေလိုက်တယ်လမ်းဆွဲတာတွေရီထရီးပဲပေါက်ပြီးအရပ်နေအတင်းနေပေးလိုက်ထိုင်းနေပဲနောက်ဆုံးမှာတော့ဘလိုက်စကီကိုရလိုက်လာတိုင်းရလိုက်လားရလိုက်လဲရလိုက်တယ်အဲ့မှ
ရည်လေကြောက်ဟော်ရတဲ့တိုက်ရယ်နော်တကယ်ကောင်းတဲ့အာဂျူလောက်သွားကြဘလို့ထင်းတော့ထင်းပါတယ်ဒီဘက်ကကျွန်တော်တို့ G5 ကိုတော့ကြိုက်တယ်လို့ပြောလိုက်ပါတယ်နော်ဒီဖိုင်ကိုတော့ကြိုက်တယ်ကျွန်တော်ကအာဂျူနိုင်မယ်လို့တွေးလိုက်တာ objective တွေမှာတွေးလိုက်တယ်ကျွန်တော်ရဲ့ဒါဘယ်လိုပြောရမလဲယုံကြည်လိုက်တာပေါ့နော်ယုံကြည်လိုက်တာဝိုင်းချက်နဲ့ဖြတ်တိုက်မယ်ဘာစီရအောင်ပြီးရင် friend ရဲ့ retreat လုပ်ပေါင်းမယ်အဲကိုတွေးလိုက်တာအဲ့လိုဖြတ်မလာခဲ့ပါဘူးဘလို့ကျင်းသမားကြီးတင်ပါတယ်အဲ့တွေလဲเนาะကျွန်တော်တို့တောက်လျှောက်တွေနေနေတော့တာပါပဲ5မိနစ်မှာ network 5k goal လေး given ကျွန်တော် reverse sweep ပြရမယ်နဲ့တူတယ်เนาะ game 1ရှုံး game 2 game 3ပြန်နိုင် nobody ရရတဲ့ဘက်ကဟိုတာနေတယ်လို့ဖြစ်နေတာအဲ့မလဲတစ်ဖက်မှာတော့ကျွန်တော်တို့ error နည်းနည်းတော့မဲ့ဝိုင်းနေမနောက်ကတော့ပြန်ပတ်ထားနေပြန်ပတ်ထားသေးတယ်ကျွန်တော် blind skin နဲ့လည်းဘာစီအဲ့လိုတစ်ချောင်းတော့ထပ်ပြီး sky လောက်ပြစ်ပြပေါင်းတိုင်း hey ဓာတ်ရည်နေပြီးထွက်သွားတာဗျတော့ battery by sign မဆိုလဲ sign လို့ရရတယ်ပေါ့နော်လှုပ်လိုက်တော့တိုင်းလှုပ်လိုက်တော့လှုပ်လိုက်တော့လှုပ်လိုက်တော့ hey လှုပ်လိုက်တော့လှုပ်လိုက်တော့ hey အဲ့ဒီမှာကောင်းလေ blind skin wine ချက်ပါမိဝိုင်းနေပဲတခါတည်းတန်းပြတ်တော့မလူအနေနဲ့တော့ထပ်ပြီးတော့ပဲတော်ရီပြီးတော့ပြေးနေရသေးတယ်ပေါ့နော်ဆိုတော့အဓိကတော့ blind ski သေဝါလဲဒီဘက်မှာ app point magic damage တွေတော့ကြည့်နေရှိနေသေးတယ်အဲကိုတော့၃နိုင်နေမှာတော့ record chest skyline လောက်ပဲရွေးမှန်သွားတာတာကြီးအဲ့ဒါကြီးတော့နာတယ်နော်အဲလောရိုက်တာနဲ့ဗာနဲ့ဆိုတော့ skyline တွေးလေးတော့နည်းနည်းလေးတော့တက်နေပါသေးတယ်ရဲကြီးတော့သိမ့်မမှုအဲ့မလေး use sound dragon found တွေပြောင်းတော့မှာ app point တော့လိုက်မလား app point ကိုတော့ကျွန်တော်တစ်ဖက်မှာ banana နေနဲ့ကြီးထားပြီ pt5 dragon day soul grid အောက်မှာ app point နေနဲ့ပြတ်တော့ပြောင်းသွားပြီတစ်ဖက်မှာသုံးပတ် memory share ထားသေးတစ်ဖက်မှာ lot retreat ဘူးရောင်းရတဲ့တိုင်း Iraq နေနေပဲလော်တော့ရအောင်ယူဝိုင်းနဲ့ upright the world retreat ရိုက်ချလိုက်တာပဲမြင်လိုက်တယ်ဆိုတော့လော်လေးလည်းရလိုက်တယ်ပေးလိုက်ရတာလည်းဝင်မယ်ဒီဘက်မှာလည်း up point ကိုတော့ကျွန်တော်ယူဆောင်နေတယ်ပေးကောက်ပေးဝိုင်းနေတာဆိုတော့ RRQ နေနဲ့ပြန်ပြီးတော့ gambit တွေအောင်ပြတော့မလားမသိဘူးဒါပေမဲ့ first loss ဆိုရတော့ကတော့သူယူစရာရှိတဲ့လေလန်တာဝါတွေအောင်လန်တာဝါတွေအပေါ်လန်တာဝါတွေကိုအရင်ယူအောင်ပါပါစောသေးတယ်ဘယ်လိုပြောဖို့က gambit ဆိုရကြီးကအပိုင်းအဲလိုလေးချက်တော့တိုင်း hey တော့ရမန်နေပြီ။နောက်မှာ crisis strike drowning light လီမိုရှင်းနေပြီးတော့ထွက်လာတဲ့ magic damage spam နေလေတော်တော်လေးနိုင်နေပဲ upright tower တွေပဲခွဲထားသေးတယ်ဗျ။အဲမှာတော့နောက်ထပ် skyla လေလန် first tower လုံးတော့ယူပေးဝိုင်းနေမှာ။နောက်မှာ skyla ပြည့်ချက်ကတော်တော်နာလာလေးတွေ့ရတယ်။ advisor arrow ယူဆောင်ပဲခံပေးွားတယ်။ကောင်းပါတယ် bro အဲ့ဒါလေးလည်းစိုးတာကျွန်တော်တွေ gee fan ဘက်ကတာနေတယ်ဆိုပြီးအရင်ကြီးအတင့်မရဲတင်ဘူးလို့ထင်တယ်ဗျာဒီလား။သူကအတင်ရဲပြီးတော့ရှေ့နည်းနည်းလေးတက်တော့အဲ grow wine ချက်စာတွေမှာအကုန်မိကုန်တာပဲ။ဒီကတကောင်ပြက်လဲတကောင်ပါပဲ bro fly skin နဲ့ air wine နဲ့ wine ချက်စာမင်း short တယ် bro ခဏပဲပြက်ကားတာနောက်မှလဲလီမွေးရဲ့အဲ့လိုမျိုးအလန်းဝေးရဲ့ magic damage တွေပါတယ်ဆိုတော့အဲ့ကောင်တွေကဘလို့ပဲပြက်ကသေးတယ်ဗျာဒီလား drowning light extension ဟောကျွန်တော်တို့ level 1 ဒီလမ်းချုပ်ပြက်တာလေးလည်းရှိနေသေးတယ်မလား2နဲ့1တွဲ3ပပတ်ဆိုပြီးသွားပြီ nice stiff fee fee နဲ့ကျွန်တော်တို့ extension နဲ့တွဲပြက်လိုက်ရင် wine လေးနဲ့ချုပ်နေမှာအဲ့ဒီခုလည်းရှိသေးတယ်တင်ကပတ်ခါပဲညီတို့အပိုင်စီအဲရိမန်နေတယ်နောက်မှတော့အဲ့လိုမျိုးလေးခံပေးရမှာနော်ဘလို့တကယ်တော့အဲ့ body block ပေးရမှာ sky နာဒါနဲ့သူတော်တော်နဲဝံဒီကောင်ကသွားနေတယ်ဘလို့ဒီဘွယ်အတီနာရှိသိုးမဟုတ် rose gold လောက်တော့ထည့်ထားနေတယ် magic defend sky နာကကျွန်တော် damage တစ်လိုင်းဥတီတာလဲကောင်းတာတော့ကောင်းတယ်မကောင်းဘူးဆိုပေမဲ့ဟိုမို့ကောင်းတာတော့ကောင်းတယ်ဆိုပေမဲ့မကောင်းတဲ့ချက်ကတော့ဒီကောင်အရန်ပျော်မှာဗျာဒီလားဒါကြလို့ damage တစ်လိုင်းနဲ့ပဲတစ်ဖက်ကအမာတစ်လိုင်းနေထုမယ် okay ဆိုတော့အဲ့ဒါကိုလက်ခံနေဒါပေမဲ့မဂျစ်ဒမ်းမီနှစ်ကွက်သုံးကွက်လောက်မင်းသေးပြဲကောအကူအဲ့ဒါကြီးကဖြက်ဖြက်မိနေတာရောနိုဘာရီကအဲ့ကိုကြီးကကျွန်တော်ခဏသုံးလို့ရနေတယ်လို့ပဲအဲ့ဒါကြီးတို့အော်နားနာတော့မခံနိုင်ဘူး energy eruption တော့ drowning light နာလိုက်တာ
Xavier Limon damage ka totto na ra no bro ai ma kon si phyaw da bi lo le na ma ro ba de yau de ya sign no me ni da tu ma white jet lwe de khmya hazey naw ma vein ni ne ya pyan bi lo ba ban ni ne ba bind de lo chong twa ma ne trap naw ma ro record jet naw song ma banana te wine ne ba de pho ma ro flicker bind ne pyan khon thwat tha di de limon chout de landscape ka de lwe de naw ma skyla record jet thap man wine ne ba tu totto li lo ne wine ni da tu ma error ni le ne pyan lo bat tin wa bi bya a kon long pi do ke ai ma bind de lo thap win line ne ma naw song ma error ba show wine ne be sorry record jet Finning in a theme, Lube, Kahiroki, Nakong Yale, no, Lord Diamond, Limholu, no, Jorabama, it running a Lord Diamond on Mamilo, Lenama, Mega Lenu, you know, yeah. Skyla Piatti, the one, dang, I'm on a die. And I leave a biome, no. Nobody yard, draws honey, baby, no, nobody yard ever got nine of every. First video, Madame, I don't know, Jan. Then I want David. I'm going down to the carpet, I really let you use a you don't do, Gigolo. Pre-call channel was limon romani. Why is a pet diet? Be a beer, a bro. Be labor. Objected, yeah. Be a yami. Lot, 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 lot. Holy no, Rogi Fandy. Nobody, I yard a bug one. Nine, yeah, yeah. Chow wedding is all right, bro. No, chow wes all right. Evil legend, don't wes all right. Evil glory, don't wes all right. Give any argument, dodge or don't wear gain three so right, bro. So, gain and Jimmy's, you know, Evil D, Novaria, kind and a well on nine, Rebellion, the way nine, eight nine at a well in Novariane. So, argument, or give any like gain one, argue Novaya and nine, gain two give and Novaya and nine, gain three, give and Novaya, so nine wine or Novaria is the key, bro. Record chat. ကိုကခဏခဏသုံးခွေရတာအဲ့မှာရီကော့ချက်တေးပြီးပါဘရိုဘာပါအရက်နေနဲ့ထပ်ချောင်းဝိုင်းနေပဲအောက်လန်းနဲ့ပေါ်လန်းကျွန်တော်မေဂါရီပါထပ်ရောက်လို့ရှိနေသေးတယ်ဆိုတော့ဗင်သူတို့မှုချမ်းချပါတယ်ကျွန်တော်ပြောနေတာအာဂူဘက်ကအတက်ကင်လောက်ရင်လောက်တော့မှာမဟုတ်ဘူးဘွဲ့စောဒီပြီးသွားမှာတော့ပေါ်လန်းမှာလည်းနောက်တဲ့မေဂါရီတိုင်းတော့ထပ်ယူဘရိုကြိုးစားနေပါဘွဲ့စကိုင်လာဘက်ကလည်းအဲ့တော့ဒီက
perfect play ပါ perfect play respect bro no အသေးလေးတွေပဲနေမယ်ညီကိုတို့နော်လက်ကဲကိုကောင်းတယ်ဟောပါ bro RRQ ကဒီမို့ညီက nobody ကအဓိကပဲ bro nobody ကရမယ့်ဘက်ကနိုင်တာပဲ bro ကြီးကြီးကြီးအော်ကျွန်တော် shout out for given မှာ 2-1 နဲ့ကျွန်တော်ပြန်လည်ပြီးတော့နိုင်ရရှိသွားပြီ RRQ ထုံးတဲ့နိုင်လေးပဲဘောနော်ပြန်ရှုံးသွားပြီ bro -1 မှာ -2 ဘောနော် GG